မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့စက်တင်ဘာလ24ရက်နေ့အသံလွှင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါသတင်းတွေတဲမှာတော့တနင်္သာရီတိုင်းလောင်လုံးမြို့နယ်ကဒေသခံ9ယောက်ကိုစစ်ကောင်စီကနေအိမ်တွေကနေလာရောက်ဖမ်းဆီးသွားပါတယ်။အာဏာသိမ်းနှစ်နှစ်ခွဲကျော်အကြာမှာတော့ဂရီနီပြည်နယ်ထဲအရက်သားတေဆုံမှု450ကျော်သွားပြီလို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကော်မတီကပြောပါတယ်။သတင်းလွှာတွေတဲမှာတော့စစ်ကောင်စီကမလာမနေရခေါ်ပြီးတော့ကျင်းပဖို့ပြင်နေတဲ့အင်းလေးဖောင်တော်ဦးဖယားဒေသစာကြီးကြွချီတဲ့ပွဲကိုတော်လိုင်းရင်အဖွဲ့စည်းတွေကဘလို့သဘောထားပါတယ်ဆိုတာနဲ့စစ်ကောင်စီကနိုင်ငံသားခီးသွားတွေလဲပတ်လို့ရကြောင်းကြေညာလိုက်တဲ့နေရာတွေကိုတကယ်သွားလဲဖို့အဆင်ပြေရဲ့လားဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါတနင်္လာရီတိုင်းဒေသကြီးပလမြို့နယ်လောင်လုံးမြို့နယ်နေဒေသခံ9ဦးကိုစစ်ကောင်စီတပ်ကနေအိမ်တွေမှာအင်အားအလုံးကြီးနဲ့လာရောက်ဖမ်းဆီးသွားတယ်လို့မြို့ခံတွေကပြောပါတယ်စစ်ကောင်စီတပ်ဟာစက်တင်ဘာ22ရက်နေ့မနေ့6နိုင်ချင်းခန့်တုန်းကလောင်လုံးမြို့ကန့်ငယ်ရက်ွက်နေကိုအောင်ကိုဝင်းနဲ့ကိုကျော်စွန်းနိုင်တို့နှစ်ဦးကိုနေအိမ်မှာလာရောက်ဖမ်းဆီးခဲ့တာပါအနေညနေပိုင်းမှာလည်းပလမြို့နယ်နေဦးနောင်မဲဦးထွေးသိန်းကိုနိုင်မင်းနဲ့ကိုလတ်နောက်ထပ်အမျိုးသမီးအပါဝင်ဒေသခံ9ဦးကိုထပ်မံဖမ်းဆီးခဲ့တာပါစစ်ကောင်စီတပ်ဖမ်းဆီးထားတဲ့သူတွေဟာအသက်20ကနေအသက်50ဝန်းကျင်အရွယ်ရှိတဲ့တာမန်ဆေးရောင်းသူမြီခိုသူတွေနဲ့ကြပန်းလုပ်ငန်းလုပ်ကိုင်သူတွေဖြစ်ကြတယ်လို့ဒေသခံတွေကပြောပါတယ်အာဏာသိမ်းယူခဲ့တဲ့2021ခုနှစ်နှစ်ဆန်းပိုင်းကနေ2023ခုနှစ်စက်တင်ဘာလအထိအရသာပြည်သူတေဆုံမှုကအယောက်450ကျော်ရှိနေပြီးအဲ့ဒီထဲမှာ18နှစ်အောက်ကလေးငယ်အယောက်50ဝန်းကျင်ပါတယ်လို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်တေဆုံသူအများစုထဲမှာတော့စစ်ကောင်စီရဲ့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်လို့တေဆုံမှုအများဆုံးဖြစ်ပြီးမိုးဆိုလူတက်မှုထဲမှာတော့အသက်နှစ်နှစ်သားအရွယ်ကလေးလေးပါနိုင်တယ်လို့ IEC အတွင်းရေးမှူးနှစ်ဦးပညာကကန္နရဝတီ Time ကိုပြောပါတယ်စစ်ကောင်စီရဲ့ဖမ်းဆီးတပ်ဖြတ်မှုအပြင်လေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေနဲ့မြေမြုပ်မိုင်းကြောင်ဒေသခံလူထုသေဆုံးရတာလည်းရှိနေပါတယ်ဂရီနီပြည်နယ်ထဲမှာတော့ဖူဆိုမြို့နယ်မိုးဆိုအစုလိုက်လူတက်ခံရမှုဖြစ်စဉ်လိုက်ကော်မြို့ရေယိုကျေးရွာမှာစစ်ကောင်စီကနေဒေသခံအရက်သားတွေကိုတပ်ပြီးတော့အင်နာကျင်းချဲပြစ်ထည့်ခဲ့တဲ့ဖြစ်စဉ်တွေဟာဆိုရင်ဆက်ရှင်နဲ့အောက်ကလေးငယ်တွေပါဝင်တာရှိနေပါတယ်။မွန်ပြည်နယ်ဘေးလေးမြို့နယ်နဲ့တထုံမြို့နယ်ကြားရန်ကုန်မော်လမြိုင်ကာလာမပေါ်မှာစစ်ကောင်စီရင်တန်းမိုင်းဆွဲပစ်ခတ်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီဘက်ကထိခိုက်တေဆုံမှုများနိုင်တယ်လို့ဒေါ်လန်ရေးရင်အားစုတွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာ21ရက်နေ့ညနေပိုင်းကရန်ကုန်ဘက်ကနေတထုံမြို့ဘက်မောင်းနှင်လာတဲ့ကား6စီးပါစစ်ကောင်စီရင်တန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL PDF ဘူပေါင်းတပ်ဖွဲ့တွေကတတင်းအရာကြိုတင်ဆောင်ဆိုင်ပြီးတိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းမိုင်းဆွဲခံရတဲ့စစ်ကားတစ်စီးထိခိုက်ပျက်စီးသွားပြီးစစ်ကောင်စီတပ်ဖွဲ့ဝင်20နီးပါးထိခိုက်သေဆုံးနိုင်တယ်လို့ဒိန်းငက်တော်လိုင်းရေးတပ်ဖွဲ့ HRS ပြန်ကြားရေးတာဝန်ခံကတာဝန်နိုင်ကိုပြောပါတယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီဘက်ကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့တော်လိုင်းရေးအားစုဘူပေါင်းတပ်ဖွဲ့တွေဘက်ကတော့အထိခိုက်မရှိဘဲဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ရှမ်းပြည်မူဆယ်မြို့စွန်စော်ရက်ကွက်မန်ဝိန်းနယ်မြေဘက်မှာတော့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေရဲ့ကားကိုအမည်မသိလက်နက်ကိုင်အဖွဲ့တစ်ဖွဲ့ကလိုက်လံပစ်ခတ်ခဲ့ပါတယ်။မနေ့ကစက်တင်ဘာလ23ရက်နေ့မနက်ပိုင်းမှာဖြစ်ပွားခဲ့တာပါ။ပစ်ခတ်မှုကြောင့်ရဲတပ်ဖွဲ့ဝင်တယောက်ထိခိုက်ဒဏ်ရာရပြီးကားထဲမှာပါလာတဲ့အမည်မသိသူအနည်းဆုံး2ယောက်လည်းသေဆုံးခဲ့ပေမဲ့သူတို့တွေဟာဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုတော့မသိရသေးပါဘူး။
ရခိုင်မင်းရဲ့ကြောက်တော်မြို့နယ်ကနေချင်းမြင့်နယ်ပလဲဝါမြို့ဘက်ကိုစံနေအင်ဆောက်ပစ္စည်းတည်ယူခွင့်ကိုစစ်ကောင်စီကဆက်လက်ကန့်တတ်ထားဆဲဖြစ်နေပါတယ်။ကြောက်တော်ပလဲဝါကလတာမြစ်ကြောင်းတိုင်းပြေးဆွဲနေတဲ့ရင်းနေရာဆက်ရည်ရင်ပေါ်မှာစံပါဝင်အင်ဆောက်ပစ္စည်းတွေကိုစစ်ကောင်စီကမျောစာတင်ပြီးမှတည်ယူခွင့်ရတယ်လို့ပလဲဝါဆက်လီမောင်တူတူကနရင်ဇရာတရင်ဌာနကိုပြောပါတယ်။စစ
the Mari Ninero, Kanta Kanhaya, a PC rating sound meso in Santa Ego, Sigan C. Tatan, Chat Dongtown, T. Beniare, Lule Piovare. အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါအောက်တိုဘာလအတွင်းအင်းလေးဖောင်တော်ဦးဒေသစာကြီးကြွားချီပူဇော်ပွဲကိုကျင်းပဖို့စစ်ကောင်စီနဲ့သူတို့ကိုထောက်ခံသူတွေကစီစဉ်နေတယ်လို့ဒေသခံတွေကပြောပါတယ်ဒေသခံတွေနဲ့တော်လိုင်းရင်အားစုတွေကတော့အဲ့ဒီပွဲကိုအကျဉ်းချုပ်ပြီးတော့တာကျင်းပစီခြင်းတယ်လို့ဆိုပါတယ်ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရတင်ဆက်ပေးထားပါ
PDF အနေနဲ့လဲကရင်နီပြည်နယ်မှာတိုက်ပွဲဝင်နေတာကြောင့်စစ်ကောင်စီကျင်းပမဲ့ပွဲတော်ကိုခန့်ခန့်နာနာမပြုလုပ်ကြဖို့တောင်းဆိုနေကြပါတယ်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသမှာလာမယ့်အောက်တိုဘာလအတွင်းကျင်းပမဲ့ဖောင်တော်ဦးဖရာဒေသစာရီကြွချီပူဇော်ပွဲကိုစစ်ကောင်စီနဲ့သူတို့ကိုထောက်ခံတဲ့လူတစုကကျင်းပဖို့စီစဉ်တယ်လို့ဒေသတွင်းတော်လှန်ရေးအင်အားစုတွေကပြောပါတယ်။အင်းလေးက IPDF ပြန်ချာရေးတာဝန်ခံကအခုလိုပြောပါတယ်။အပါရာဤပွဲတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့တော့ဟန်တာခွင့်မရှိဘူးဟန်တယ်ဟန်တာမှမဟုတ်ဘူးပေါ့ဒါပေမဲ့ဒီပါရာဤပွဲဒီအင်္ဂလိပ်တစ်ခွင့်မှဖြစ်ပေမဟုတ်ဘူးပေါ့မြန်မာနိုင်ငံလုံးမှာတို့များတို့ရဲ့ဒီယုံကြည်ရကူကွယ်ရပါရာဤပွဲတွေရှိတယ်တို့ညာလိုက်ဒီလိုအခြေတော်မလုပ်ဘူးဆိုတဲ့နေရာထားပေါ်မြင်တွေ့စီရှင်တယ်ပေါ့နောက်ပြီးတော့မှဒီအင်္ဂလိပ်ပွဲကိုဒီ၃နှစ်သားရက်စိန်ထားတဲ့ဟာကိုတို့တို့ကအကြောင်းပြတယ်တို့ညာလဲဘာဖြစ်လို့လဲဆိုတော့ဒါဒီ MP ဒူလူတူဒီဦးဆောင်ပြီးလှုပ်တဲ့ပွဲဆိုကျွန်တော်တို့အနေနဲ့တော့ဟိုချေချေရုံမပြောဖို့မလိုဘို့တို့တော့ညာလေဒါဒီဒီစကစားစက်ကောင်စီရဲ့တို့ရဲ့ဦးဆောင်ပြီးလှုပ်တဲ့ပွဲမှာကျွန်တော်တို့ဒီအင်သားလူတူဒီဒီမပါဝင်မနေရဆိုတဲ့အနေအထားမှဖြစ်နေတော့ဟိုဒါစိတ်မကောင်းဘို့ပေါ့COVID-19 ကပ်ရောဂါဘေးနဲ့ဆရာနာသိမ်းမှုဖြစ်စဉ်တို့ကြောင့်၃နှစ်ကြာရပ်ဆိုင်ခဲ့ရတဲ့ဒေသစာရီကြွချီပူဇော်ပွဲတော်ကိုဇူလိုင်လ24ရက်နေ့မှာစစ်ကောင်စီကတိုင်းဒေသရဲဝင်ကြီးစစ်တိုင်းမူရဲဌာနဆိုင်ရာအရာရှိတွေနဲ့သူတို့ကိုထောက်ခံတဲ့လူတစုကပြန်လည်ကျင်းပဖို့အစည်းအဝေးခေါ်ပြီးဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒါအပြင်အင်းလေးဒေသကရွာဒီမှာဖျားဆွဲလေတွေတရွာကိုတစည်းနှုံထွက်ကြဖို့နဲ့အိမ်တိုင်းလိုလိုအပြင်ထွက်ပြီးပအဝင်ဆင်နွှဲကြဖို့စစ်ကောင်စီကကျွော်အုပ်ချုပ်ရေးမှူးတွေကတစဉ်ဖိအားပေးခိုင်းစေထားတယ်လို့ဆိုပါတယ်။လက်ရှိအင်းလေးဒေသကအခြေအနေနဲ့ပတ်သက်ပြီး Justice Movement for Community အင်းလေးအဖွဲ့တည်ထောင်သူဒေါ်ယူလိုင်သိန်းကအခုလိုပြောပါတယ်။အင်းလေးဒေသမှာရှိတဲ့လူငယ်တွေပေါ့နော်။ဒီစစ်အနာသိမ်းပြီးကတည်းကစစ်အနာရှင်ကိုမကြိုက်လို့ဆန့်ကျင်ဆန္ဒပြတိုက်ထုတ်ပြီးလက်နက်ကင်တဲ့လူတွေလည်းအများကြီးရှိတယ်ပေါ့နော်။အဲ့ဒီလူတွေကဟိုအဝေးကိုရောက်နေတယ်။ဘာလို့ကျွန်တော်တို့အင်းလေးတည်တမ်းမှာကနေမြေအနေထားအရာအဆင်မပြေလို့စခန်းချလို့အဆင်မပြေလို့ဒီဟာဖေခုံဘက်မှာသူတို့စခန်းချပြီးတော့မှတိုက်ထုံနေတယ်အင်းသားလူငယ်တွေလည်းရှိတယ်ထို့အတူပဲတခြားတော့ PDF နဲ့တခြားတော့လက်လက်ကင်အဖွဲ့အစည်းထဲမှာလည်းအင်းသားလူငယ်တွေအများကြီးရှိတယ်သူတို့ဆိုအိမ်ပြန်ချင်တာမှပြန်ခွင့်မရဘူးတက်ပြင်းစစ်ကောင်စီတွေနေစင်တဲ့အများရွာကအိမ်တွေကိုဝင်တယ်အိမ်တွေကိုဖျက်ဆီးတယ်အိုအင်းသားတွေကိုဖမ်းခေါ်သွားတယ်မတရားပုံမှန်တတ်တယ်ပြီးလို့ရှိရင်သူတို့ထောင်ချတယ်တချို့ဆိုလို့ရှိရင်ပြေကိုခေါ်သွားလဲအခုပြေကိုကြောင်းနေလဲဆိုတာတော့မသိခွင့်မရဘူးပေါ့နော်အဆက်အနှက်ကြောင်းနေတဲ့အင်းသားတွေလည်းအများကြီးရှိတယ်ပေါ့နော်ဒီလူမျိုးတွေကဒီတော်လှန်ရေးကာလပြီးမှပေါ့နော်အိမ်ပြန်နိုင်မယ့်အနေအထားတွေအများကြီးရှိတယ်ပေါ့နော်အဲကြောင့်မလို့
Tilo achene nyo ma ma yo ya pwe ka takwe dwa ma o seipu biro ma. Eri zo ne, tilo nyo inta yo ya pwe ko jemba me so da ya. Atima roye amin ka loa o hata ro no, hata da kube. Da ga o achang pache epe ne da da sin chile kube bo no. Hamusu lo di o bale, pe yi chin ye te pe ha o bu bi a yi di le bo no. Eri ha jima yo chena bo no. Okay. Dedesari Chachi Buzo when Machimba picked at Donita Calatri, Kidwari Shonela Ranemia, Ili de Datega Hotel, Sado Sandri, a Tay Sandri, Yoya Lemulung and we, yes, San Kayaraja, Long Ancient Choga, Puerto Gupian, Chimpa, Sena Shini Jabare, Dedesari Chachi Buzo Buega, Autobala Sangay and the Dincho La Santianima, Ili de Datuma Shida and the Sata Tanago Satin Chachi Bina, Sakoneja. နွေမာလာတည့်ရက်နေ့သတင်းချုပ်လဆုပ်၃ရက်နေ့မှာဖောင်တော်ဦးယတနာဆန်ကျောင်းတော်ကိုပြန်လဲဆက်ရောက်ပြီးပွဲတော်ပြီးဆုံးမယ်လို့ကောဘကအဖွဲ့ဝင်တွေကဆိုပါတယ်။မြန်မာနိုင်ငံမှာပြည်တွင်းပြည်ပခီးသွားတွေတွားရောက်လဲပတ်တဲ့နေရာ၁၄ခုကိုစစ်ကောင်စီကထုတ်ပြန်ထားပေမဲ့လက်ရှိလုံခြုံရေးအခြေအနေကြောင့်လက်တွေ့မှာမဖြစ်နိုင်သေးဘူးလို့ခီးသွားအဲ့လန်းညွန်တွေကသံလွှင့်ထိုင်းကိုပြောပါ
ဟိုတယ်နဲ့ခီးသွားလာရေးဝင်ချင်းဌာနကလာမဲ့ပွင့်လင်းရတီမှာပြည်ရင်းပြပခီးသွားဧည့်သည်တွေဦးစားပေးလေပတ်တဲ့နေရာဆက်လေးခုကိုစတေမာ၂၀ရက်နေ့မှာထုတ်ပြန်လာတာဖြစ်ပါတယ်စစ်ကောင်စီတမတ်ထားတဲ့နေရာဆက်လေးခုမှာနေပြီးတော့ရန်ကုန်မန္တလေးပကံငွေဆောင်ချောင်းတာငပလီပြင်းဦးလွင်အင်းလေးကလောတောင်ကြီးကျောက်ဖြူမန်အောင်ပူတာအိုးနဲ့ကော့တောင်းတို့ပါဝင်ပါတယ် ခီးသွားရီအနေနဲ့အဲ့ဒီဒေတာတွေကိုတွာလာပါကရှင်းအောင်ရင်ကျင်းမှုအမွေအနှစ်တွေဖြစ်တဲ့တမိုင်းဝင်ဖျားစီတီပထိုးတွေကိုတွေ့ရမှာဖြစ်သလိုရှင်းအောင်အဆောက်အဦတွေတိုင်းရင်းသားရိုးရာရင်ချင်းမှုတွေတာယာကောင်းမွန်တဲ့ရာသီဥတုနဲ့တောတောင်ရင်မြေတဘာဝအလှပါတွေကိုလေ့လာနိုင်မယ်လို့ညွှန်ဆိုထားပါတယ်ခီးသွားအဲလန်ညွန်တူကတော့ခီးစဉ်တွေကိုစစ်ကောင်စီဘက်ကဖော်ထုတ်နေပေမဲ့လမ်းတွေမှာစစ်
ဲဖြစ်တယ်လို့ပြောပါတယ်။မာရှိတော့သူတို့ကတော့တတ်မှတ်တယ်ဒါပေမဲ့ကျွန်တော်တို့ကမှကျတော့သွားလာတာအခက်ခဲရရှိတယ်။သွားလာပြီးတတ်မှတ်ပြီးမဲ့ကျွန်တော်သွားလာတာစိမပြေဘူး။တိကျတာပါလဲဆိုပြီးဘလူးဝက်စစ်တပ်ကိသွားလာရင်လူလူလတ်ကိုသွားလာကြည့်ချင်တယ်။ဒါမှအသားစီးပြီးစစ်ခံတာတွေအမီပေါ့။ခုံးစစ်တာတွေကအစအများကြီးကျွန်တော်ကြုံတွေ့နေရတာ။နောက်တရားကြီးကိစ္စအမီနောက်ပိုင်းတရားကြီးပိတ်တာဆိုးလာတယ်။အမနာရီတွင်တရားရည်ပိတ်ခတ်တယ်ကျွန်တော်ကပြင်းနေတစ်ခုသွားပြီးအပြန်ပြန်ဝင်ဖို့ဆိုတော့တတော်ကြီးအခက်ခဲပေါ်တယ်အခုဆိုရင်ခဏနိုင်ကိုပိတ်သွားပြီးဆိုတော့အသေးစားလေးပြန်ဝင်ရတဲ့ခါကျလေပါတာမပြောင်းရှင်ဘူးပေါ့လူကြီးတိုင်းကျတော့အငြင်းချင်းပဲရတော့ကျွန်တော်သွားချင်းနဲ့ညာလေးအပြည့်အဝတော့လေလူမရအောင်ဖြစ်သွားတယ်အပန်းနေနားခေါ်ရတယ်အပန်းနေနားခေါ်လို့ပုံမှန်အနေကားကြီးကြားမှာကျွန်တော်သွားလာပို့ပြီးလို့ရတယ်တို့ပို့ဆောင်တော့ပို့ဆောင်မယ်တောင်ရဲ့အတင်းလုပ်ပြီးကြတော့မင်းကြီးတော့ပဲသွားလာနေကြတယ်ဒါအပြင်ခီးသွားခန္ဓာဟာကားလမ်းကြောင်းတွေကိုသာအဓိကအားထားပြီးသွားလာနေရတဲ့အတွက်လက်ရှိနေရာအနှံ့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လမ်းခီးလုံခြုံမှုမရှိတဲ့အတွက်စစ်ကောင်စီကပို့ဆောင်နေတဲ့ခီးစနစ်ဟာဆိုရင်လက်တွေမကျဘူးလို့သူကဆက်ပြောပါတယ်ခီးသွားတွေဟာစစ်ကောင်စီရဲ့ကန့်သက်ထားတဲ့ညမထွက်ရအမိန်တွေအစင်းတိုင်ကြရတဲ့အချက်တွေအပါအဝင်တခြားကန့်သက်ချက်တွေကိုမဖြေလျှော့ပေးတဲ့အတွက်ခီးသွွားဝင်ရောက်မှုဆက်တိုက်ကြဆင်းနေတာလို့ခီးသွွားလုပ်ငန်းရှင်တွေကဆိုကြပါတယ်စစ်ကောင်စီဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနဟာအမေရိကန်အပါအဝင်အနောက်အုပ်စုတွေကမြန်မာနိုင်ငံကိုခီးသွွားဖို့မတင်ကြောင်းထုတ်ပြန်မှုအပေါ်သွားရောက်လဲပတ်တဲ့နေရာတွေဖြစ်တံမြန်ထုတ်ပြန်လာတာဖြစ်ပါတယ်ဗြိတိန်နိုင်ငံခြားရေးဌာနကတော့သူတို့နိုင်ငံသားတွေအနေနဲ့မွန်းကချင်းချင်းကယားကရင်ရခိုင်ပြည်နယ်မြောက်ပိုင်းစကိုင်းတိုင်းမကွေးတိုင်းနဲ့တနင်္သာရီတိုင်းတို့ကိုခီးမသွားကြဖို့စက်တင်ဘာလ18ရက်နေ့မှာတတိပေးထားပါတယ်မိခိုတိတ်ဆက်ရုံလို့တင်စားကြတဲ့မြမခီးသွားကန္နာဟာအာနာသိမ့်မှုကြောင့်ပေါပေါက်လာတဲ့လက်နက်ကင်ပြိပခါတွေကြောင့်အဆိုးအဆုံးကျဆင်းမှုနဲ့ရင်ဆိုင်နေရသလိုခီးသွားလုပ်ငန်းအများစုအရှုံးပေါ်ပြီးရန်နာလာကြတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။